ဒီတနုပြုံမှာဖြစ်တဲ့ခုဒီကိစ္စဆိုလို့ရှိရင်ဒီအင်္ဂလိပ်စိုးကလက်ထက်ကနေကဒါပြည်သူတွေတုံးဆွဲတဲ့ချောင်းဆင်းသွားတာဆင်းသွားတာဆိုရင်အရှိခွန်မိုင်လောက်ရှိတယ်ရန်ကုန်ထိလက်ပေါက်ပါအဲ့ဒီမှာအဲ့ဒါကိုဖြစ်ဆက်ဆက်ကပြည်သူတုံးဆွဲတဲ့ချောင်းကို ဘုရားကိုယ်စနေငါကိုနေကနေပြီးတော့ဒီတမလို့ဆိုရလက်ထက်ကနေအခုအထိလူရစုကနေပြီးတော့ဒီအာနာပိုင်းအချို့နဲ့ပေါင်းစည်းပြီးတော့ဒီတရဝင်ဂညာအင်းနဲ့ဆက်နေတဲ့ဒီချောင်းကိုလူလူသုံးချောင်းကိုတခါတည်းသူတို့ကဒါကိုတခါတည်းအခွန်သုံးချောင်းဆိုပြီးတော့သူတို့တရားမဝင်ကျင်ညာပြီးတော့ဒါကိုလုပ်လိုက်တယ်လုပ်လိုက်တဲ့အခါကျတော့အဲ့ဒီတော့တိုင်ရတယ်ကိုယ်စနေငါကိုနေတော့တိုင်တဲ့အခါကျတော့တမလို့ဆိုရဖြစ
တိုင်းပြည်မှာအများကြီးဖြစ်နေတဲ့အခါကျတော့ကျွန်တော်တို့ NLD ကိုဒါလေးအကြောင်းကြားလာတယ်ကျွန်တော်လည်းဆင်းပြီးတော့ကြည်တယ်စစ်တယ်စစ်ဆေးတဲ့အခါကျတော့ဒီစိုက်ပျိုးရေးချောင်းလူမှု36ကလူတစုရဲ့အားမွေးမြူရေးအဖြစ်မတရားသဖြင့်ဒီကြားထဲမှာလိန်လယ်ပြီးတော့လှုပ်ရှားနေတာကိုတွေ့ရတယ်တွေ့တဲ့အခါကျတော့ဓာရီကိုမင်းတို့အမှုအစိုးရပြောင်းသွားပြီပြည်သူတင်တဲ့အစိုးရဖြစ်သွားပြီတမန်ကြီးဦးသိန်းစိန်ကနေပြီးတော့လူခွေးတွေကာကွယ်မြင့်နေနေပြီးစောင့်ရှောက်နေပြီဓာရီကိုမင်းတို့တိုင်ညာတော့ကြလို့ကျွန်တော်ပြောတဲ့အခါကျွန်တော် NLD ကိုရောက်လာရောက်လာတဲ့အခါကျတော့မြို့နယ်တိုင်းမြို့နယ်တိုင်းတော့ဆင်းစစ်တယ်ဆင်းစစ်တဲ့အခါကျတော့လူ400လောက်တို့တွေ့သွားတဲ့အခါကျတော့အဲ့ဒီငါးလုံးငန်းဦးကြီးကချိန်ပေါင်းသွားတာပဲရှိတယ်အချိန်ပေါင်းသွားပြီးတော့ဓာကိုဆောင်ရွက်မပြီးဓာအခွန်ဆောင်တဲ့အင်းဆိုပြီးတော့မနှိမ့်တဲ့ဘက်နဲ့လှုပ်သွားတယ်အမှားအခွန်ဆောင်တဲ့အင်းလည်းမဟုတ်ဘူးသူတို့ပြန်လဲမပြနိုင်ဘူးအဲ့ဒီအခွန်ဆောင်တဲ့အင်းကိုအမိပြုတ်ပြီးတော့ဒါကိုလိမ့်ပြီးတော့သူတို့လုပ်သွားခြင်းဖြစ်တယ်အဲ့တော့ပြည်သူတွေမှာဒေသတွေကကြက်ခဲပြီးတော့သွေးလုံးတုပ်ကွေးတွေဖြစ်တယ်အဲ့ဒီသွေးလုံးတုပ်ကွေးတွေဖြစ်တဲ့ဂျမားကြီးကထိခိုက်နေတဲ့ဒီဟာကိုလူဒီဆန်ကြီးရဲ့လုပ်ငန်းတွေလုပ်ကင်နေတဲ့လူကဂျမားကြီးကဒါတွေကတို့ဆယ်သိန်းတယ်သူတို့ဒါကိုလည်းမထိခိုက်ဘူးအဲ့တော့ဗေဒာလေးဆယ်ရမယ်ဆိုပြီးတော့ခါလေအဲ့6ရုံးမှရှိတဲ့ပြည်သူအများကခါလေတော့ဖီကာကြီးနဲ့ခါလေကိုလုံးဝမ်မန်တတာနဲ့ဒီ6ရေဆယ်တာအိုးကြီးတွေဘွားကြီးတွေခလေးတွေအဖွားကြီးတွေအစကုန်ပါအဒါတွေကိုကျွန်တော်ကတွေ့ရအဲ့လိုအင်မတန်လုံးတင်တဲ့လူအကျိုးပြုအများကြီးသူတွေအကျိုးပြုလုပ်ငန်းကိုလုပ်တဲ့ဟာကိုအဲခေါနာလူစုကနေပြီးတော့အဲ့ဒါမတရားဒီပုံမှာပုံပုံကိုလို့130လို့ပါလို့ ਨੇ မတရားတဲ့ဖြစ်ရင်အခုဒါဖမ်းသွားတာအဲ့တော့တိုင်းပြည်အတွင်းမှာဒီသမရာကြီးဦးသိန်းစိန်ရဲ့ပြည်ပြောင်းပြောင်းလဲမှုတွေလုပ်တယ်ဆိုပေမဲ့အောက်ချီတွေမှာဘာမှမပြောင်းလဲဘူးဆိုတာကိုသမရာကြီးတွေသိစေချင်ပါတယ်သူတို့ဟုတ်လားသိစေချင်ပါတယ်အောက်ချီမှာဒီအကျင့်ပြက်လက်စားမှုတွေကွယ်ပြောင်းမသွားသေးပါဘူးကျွန်တော်တို့ပြည်သူတွေကအကြောက်တရားတွေအောက်မှာခီစီနှိမ့်ဆက်ခံနေရတာဒီကိုကျွန်တော်အနေနဲ့လွတ်စေချင်ပါတယ်ဟုတ်ကဲ့ကျွန်တော်ကဓနုဗျူမြို့နယ်စကိုင်းတိုင်းနယ်တက်ပြိုးစုကလူငယ်တယောက်ပေါ့နော်ဆယ်ပါမောင်အောင်ကျုံဖြစ်ပါတယ်ကျွန်တော်တို့အခုဘယ်လိုလဲဆိုတော့ဒီ6ပေါ့စီမံကိန်း6ပေါ့နော်ဒီတယောလာနေပြီးတော့တယောအဥမညောင်းမှနေပြီးတော့တယောလာဒီရှိလာတဲ့ဒီစီမံကိန်း6ကြီးပေါ့ဒီ6ကြီးကိုဟိုတုန်းကခိဆက်သက်ကစိုက်ပျိုးရေးပေါ့နော်စိုက်ပျိုးရေးဖြစ်ပြုလုပ်ခဲ့တဲ့6ပေါ့အဲ့ဒီ6ကိုဒီဗေဒာကျွန်တော်တို့ဆယ်တယ်ဆယ်တာဆိုတာကဘယ်လိုဆယ်လဲဆိုရင်ကျွန်တော်တို့ကဟိုတန်ရှင်းမှုသဘောနဲ့အပြုတ်သဘောနဲ့ကျွန်တော်တို့ဆယ်တယ်6တန်ရှင်းအတွက်ကျွန်တော်အပြုတ်သဘောနဲ့ဆယ်တယ်တရက်နေပေါ့တရက်နေရကျွန်တော်တို့ရဲ့ဒူဝေဒါတာဟိုအများရဲ့ဟိုအများကိုကောင်းကျိုးလုပ်ပေးဖို့ပေါ့နော်ကိုတင်ဝင်းပေါ့သူ့ကိုလည်းဘယ်တော့မှညီလေးဆွေးလေးစရာရှိရဆိုပြီးတော့ရက်စကန်ဟိုခရိုင်ဦးသီးချက်ချင်းပဲရောက်နေတဲ့ပုံစံမျိုးပေါ့သူတို့ကအဲ့လိုမျိုးစနစ်နဲ့လာပြီးတော့ခေါ်ဆောင်သွားတယ်ခေါ်ဆောင်သွားပြီးတော့အခုပေါ့မြို့နယ်မှာသူတို့တရားစွဲတယ်ပေါ့ပြီးတော့ဒီကိစ္စမှာလည်းကျွန်တော်တို့ကဒီကိုတင်ဝင်းအတွက်ကိုလည်းအမတမဒါဘောဘောနော်စိုးရိမ်ပြီးပါတယ်နော်ဒါကြောင့်မို့လို့ဒီဟာလည်းလူတို့အားလုံးကလည်းဒီဟာကိုမခံမရနိုင်ဖြစ်နေရတယ်အဲ့တော့ကျွန်တော်တို့ကကျွန်တော်တို့တောင်းဆိုတဲ့အတိုင်းဖြစ်ဖြစ်မဖြစ်ကျွန်တော်တို့ကဆန္ဒပြဖို့အစီအစဉ်တော်ကျွန်တော်တို့ကရှိတယ်ဥပမာဆိုလို့ရှိရင်ဘယ်လိုပုံမဲ့သူတို့ကဥပမာဒီလောလောဆယ်ဒီအင်းကိုလှုပ်ရှားနေတဲ့ဖွဲ့စည်းရဆယ်ရောလောက်ကနေတော့သူကငွေပေးစနစ်နဲ့အခုဒါလှုပ်ထားတယ်လို့ကျွန်တော်ထင်တာပဲကျွန်တော်အမြင်လို့ကျွန်တော်ကလူဘိန်းပေါ့ခဲတိအဲ့တော့ကျွန်တော်တို့လူတပေါင်းလောက်ကပြည်သူလူ3ပြည်သူလူတပေါင်းလောက်ကဥပမာအိမ်တော်စု3000 3000နဲ့ကျော် 3000 ကျော်ပြည်သူလူတပေါင်းလောက်ကတော့အနည်းဆုံးရှိမှာဒီကယောဥုံညောင်းကတော့ကယောလာတီရှည်လေရတဲ့ဟိုတယောလာတီရောက်လေရှည်လေရတဲ့ဒီချောင်းမှာပြည်သူလူတွေကမြေကိုစားတော့နေတယ်အဲ့တပေါင်းကျော်ကဘောနော်တပေါင်းကျော်ကဆန္ဒအတိုင်းရှိကြပါလေဒါလှုပ်ပေးပါဒီတပေါင်းကျော်ကအတိုင်းနဲ့တပေါင်းကျော်အတွက်ကဟိုဘယ်လိုခေါ်မလဲဟို
ပြောတယ်မရှိပဲနဲ့ဥကအတိုင်းနဲ့လူကတော့မှန်ပြန်အဖမ်းခံပြန်ကျွန်တော်တော့မှန်အခုထွက်ပြေးနေရတယ်အဲ့လိုမျိုးလိုက်ရောရဲလာလာဝိုင်း6လန့်နေလို့ပေါ့နော်ဒါနဲ့ကျွန်တော်နဲ့တော့ကျွန်တော်တို့ကတော့ဒါအများစားဖို့ကျွန်တော်ဝိုင်းဝန်းပူညီအောင်ပေးတာပဲအပြုသဘောနဲ့လုပ်တာပါပဲအဲ့တော့ဒီအကြောင်းမလို့ဒီ6ပိသနဲ့ပတ်သက်ပြီးတော့အားလုံးကိုလည်းအထက်အရာရှိအသီးသီးအားလုံးကလည်းအမှန်အတိုင်းပဲပြည်သူရဲ့အများရဲ့ကိုယ်သာအများကိုဦးစားပေးရောစနစ်ဖြင့်လောက်ဆောင်ပေးပါလို့ကျွန်တော်ပြောကြရင်ပဲကျွန်တော်ဒီကုန်းချုပ်ရပါတယ်ခင်ဗျာဦးတင်ဝင်းရဲ့ဇနီးဖြစ်ပါတယ်မတရားတစ်ဖြစ်နဲ့ဦးတင်ဝင်းကိုဖမ်းဆီးကြပါတယ်ခိုးမှုတွေဆွဆွဲပါတယ်ချောင်းရိုးကြီးကိုဗေးတာဆဲတာနှာရှင်ရဲ့အတွက်ဆဲခြင်းဖြစ်ပါတယ်အဲ့ဒါကိုငါခိုးတယ်လို့ဆိုပြီးဆွဆွဲပြီးတော့ငိန်လေပြီးတော့ခေါ်ဆောင်သွားပါတယ်အဲ့ဦးတင်ဝင်းကိုမတရားတစ်ဖြစ်ဖမ်းထားလို့အမြန်လှုပ်ပေးပါလို့ကျွန်မတောင်းဆိုချင်ပါတယ်